เอเอเซเซรวยรวยกูกูไทยสกาปยอนี่ภาษาไทยสบายสบายสไตล์เราทีนี้ประมาณนี้แต่ไทยสกาปยอนี่มาอุปสรรคเนี่ยปัตตบีโดตรงเนี่ยสกลงนี่อยู่เปล่าหรอกครับอุปมาอกุกุมะล่ะธรรมมาอกุกุปาဒါမှမဟုတ်ဒါဝတ်ပါစတဲ့ဖြစ်ပေါ့ပြောကြမယ်ဆိုရင်နော်ဝမနာလို့နေမယ်ဆိုရင်ထိုင်းလိုကကျဆိုင်မိုင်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 ပြောว่าဝမနာနော်ဒီနေရာမှာဆိုင်ဆိုတဲ့စကားလုံးကိုဝတ်ဆိုတဲ့စကားလုံးနဲ့ယူရပါမယ်အတိတ်ကဒါမှတချို့နေရာမှာပစ္စည်းပစ္စည်းတွေထည့်တာကြည့်ရတယ်သူဆိုင်ဆိုတဲ့စကားလုံးနဲ့ထည့်ပါတယ်တုံးပါတယ်ဒီညမှာတော့ဥပစာနဲ့ပတ်သက်လို့ပြောမယ်ဆိုရင်တော့နားလည်ပါကဝတ်ဆိုတဲ့စကားလုံးကိုရှင်းရပါမယ်အဲ့တော့တဆိုင်မိုင်အတိတ်ကဝတ်မလားနော်ဥပမာပြပြောမယ်ဆိုရင်အင်ဂျီဝတ်ပါအင်ဂျီဝတ်ပါဒီလိုပြောမယ်ဆိုရင်အင်ဂျီဆိုတဲ့စကားလုံးကထိုင်းလိုပြောရင်ဆွတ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 ်တဲ့ကအင်ဂျီပြောကြည့်မယ်ဆိုရင်အင်ဂျီဝပါလို့ပြောကြည့်မယ်ဆိုရင်ဆန်ဆွတ်ဆန်ဆွတ်ဒါအင်ဂျီဝပါနော်ခဲ့အဝုထေဝပါအဝုဝပါလို့ပြောမယ်ဆိုရင်အဝုဝပါလို့ထိုင်းလို့ပြောဆိုရင်အဝုကိုထိုင်းကပြောရမယ်ဆိုရင်အဲ့ဒီအင်ဂျီဆိုတဲ့စကားလုံးရဲ့နောက်ကိုစကားလုံးလေးတစ်လုံးလေးထည့်ပေးလိုက်ပါเสื้อผ้าเสื้อผ้าเสื้อผ้าที่สกลงอ่ะอะเดเปอ่ะอวดอยู่ขึ้นไปแล้วเออပြောมาเลยส่วนสายสุดาติเนี่ยมาพูดเตลุอยู่อ่ะบาเมเออပြောจิมเลยส่วนสายเสื้อผ้าสายเสื้อผ้าสายเสื้อผ้าอะเดเปอ่ะอวดป่ะเนาะแล้วพี่รอพูดมาแล้วนี่จะสายจะสายมั้ยหรือจะใส่เสื้อไหมถ้าไม่หมดจะใส่เสื้อไหมดิลุไม่เหมือนส่วนเอ็งจีพูดมาล่ะผิดไปเนาะจะใส่เสื้อไหมเอ็งจีพูดมาล่ะจะใส่เสื้อไหมเอ็งจีพูดมาล่ะเกยพูดมั้ยลูกกูก็พูดอย่างใส่ใส่ถ้าไม่หมดจะใส่จะใส่ดิลุก็พูดอย่างนั้นเกยไม่หมดพูดลูกพูดอย่างไม่ใส่ไม่ใส่ไม่ใส่เกยဖနက်လေသူတို့ကဖနက်စီးတယ်လို့ပြောတယ်သူတို့ဆိုင်လုံးထားလို့ပြောပါတယ်ဖနက်စီးတယ်အဲတော့စီးတယ်ဆိုတော့သူတို့ကဒီဆိုင်ဆိုတဲ့စကားလုံးနဲ့တုံးတာရပါတယ်အဲဆိုင်ရေးတဲ့စကားလုံးနဲ့တုံးမှရှိပါတယ်အတိတ်ကစူအောင်ဒီစကားလုံးလေးရှိပါတယ်ဒါပေမဲ့အဲ့ဒီစကားလုံးကိုတုံးပါဘူးညတော့ဆိုင်ဆိုတဲ့စကားလုံးတုံးပါတယ်အဲတော့ဒါကအဝဝမယ်နော်ကဲချွတ်မယ်လို့ကိုပြောချင်တယ်ချွတ်မယ်ဆိုတဲ့စကားလုံးကချွတ်တယ်ဆိုတဲ့စကားလုံးကအထက်လို့ပြောချင်တယ်ထော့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 တကယ်ချွတ်မယ်အဲ့တော့မိကုန်းလေးကလုပ်မယ်ဆိုရင်တော့ချွတ်မလားจะထော့ไหมจะထော့ไหมจะထော့ไหมဒါမှမဟုတ်ထော့ไหมထော့ไหมထော့ไหมတကယ်ချွတ်မလားချွတ်မလားဒီနေရာမှာလည်းအင်ဂျီဆိုတဲ့စကားလုံးလေးထည့်လို့ရပါတယ်အဝတ်ဆိုတဲ့စကားလုံးလေးထည့်လို့ရပါတယ်ပြောရမှာကအဲထော့ဆွတ်မိုင်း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 တကယ်ကအင်ဂျီချွတ်မလားကဲဝေကွာချွတ်မယ်လို့ပြောရင်ထော့ထော့ထော့ဒါတော့ချွတ်မှာချွတ်မယ်လို့ပြောတာပါမချုပ်ဘူးလို့ပြောရင်မိုက်ထော်မိုက်ထော်မိုက်ထော်မချုပ်ဘူးဒါကတော့ဥပစာနဲ့ပတ်သက်ပြီးတော့အဲဟုတ်တယ်ချွတ်တယ်ဆိုတဲ့အရာလေးတွေကိုဒါမိကုံးလေးနဲ့အဖြေလေးတစ်မျိုးဖြစ်ပါတယ်